ကိုလင်းကိုလင်းကကိုလင်းကရန်ချစ်ဖို့ကောင်းပါလေကျွန်တော်အကိုကြီးကျွန်တော်ဟိုးတိတိလေးတွေကကိုလင်းနဲ့ကျွန်တော်အဲ့ဒါဟိုတွေ့လာတာအဲ့ဒီတွေကကျွန်တော်တို့ခင်လာနှစ်တည်းလေးကြာပြီနော်ကျွန်တော်ဘာတိုင်းနဲ့ကျွန်တော်သိရပါဘာလို့ရှိပေါ့8နှစ်8နှစ်လောက်ဖြစ်သွားပြီအော်ဒါဟိုးရင်ဗီဒီယိုတွေစပြီးတော့မင်းသားစရိုက်ကြတဲ့အော်ဒါနဲ့ကျွန်တော်သိရသိသွားပြီးတဲ့အချိန်မှာသူရုပ်ရှင်မရိုက်တော့ပဲနားပြီးတော့တချင်းတွေပြန်ဆိုးတယ်တချင်းတွေပြန်ဆိုးပြီးတော့ကျွန်တော်တချင်းတွေပါဆိုးလိုက်သေးတယ်ပြီးတော့သူအဲတချင်းဆိုးနေရတယ်ပျောက်သွားပြန်အောင်ပျောက်သွားပြီးတော့ပြန်ပေါ်လာတဲ့အချိန်မှာသူကရုပ်ရှင်တွေရိုက်ပြီးမင်းသားတွေပါပြီးဖြစ်ဟိုဘာပြောအခုအချိန်မှာသူကအားလိုက်ပြီးတော့ဖြစ်သွားပြီဖြစ်သွားပြီးတော့ပြီးတော့ကျွန်တော်ကသူ့ကိုတေးဆောင်ဖို့ဖြစ်ချင်တယ်မင်းသားဖို့ဖြစ်ချင်တယ်တချင်းဆိုးရတယ်တချင်းကျတော့သူ့ကိုကျွန်တော်အရင်ထဲကလောခဲ့တယ်တိုက်တွန်းခဲ့တယ်တွန်းအားပေးခဲ့တယ်ဒါပေမဲ့သူကအဲ့ဒီထက်တေးဆောင်အောင်သူကပိုဝါသနာပါနေရဆိုတော့သူစိတ်တိုင်းじゃသူကသူလွတ်လပ်လုပ်ပါသေးတယ်။အရှင်းဆုံးအောင်အဆင်ပြေပါ။ကြည့်ရတယ်သူကသူအတန်လေးနဲ့သူကသူအဆင်ပြေနေတာ။ဘာသာ။ဒါသူရှင်းမလို့ပြောပြတာမဟုတ်ပါဘူး။တကယ်။ဟောဒါကဟောတော့ငါလည်းချူတယ်ကွာ။စိတ်တဘောထားလည်းပြေပါဘူး။ကျွန်တော်ကြောက်လို့အဲ့လိုပဲပြောနေတော့။အမှန်တကယ်တော့အဲ့ရိုက်တဲ့နေရာတွေကိုလုံးကြောက်ဖို့ကောင်းတယ်။တကယ်ကိုကြောက်ဖို့ကောင်းတယ်နော်ကိုလင်းနော်။အဲ့ကြောက်တော့ရိုက်တဲ့အိမ်ဆိုလည်းရှိရဲ့။ကျွန်တော်ပဲမတွေ့ရ။ရှိရဲဒါမဲ့လေဟိုဘယ်လိုပြောမလဲကျွန်တော်တို့ကျတော့လေဟိုချူတင်ရောက်တာနဲ့ဟိုကိုလူရင်းနေဖြစ်နေတဲ့အတွက်ပျော်ပြီးတော့ရိုက်နေတာဆိုတော့လေဟုတ်လားအဲအဲ့လိုမျိုးဟိုလိုမျိုးကြောက်တဲ့စိတ်ကြောက်တဲ့နေရာမှာရှိနေရတော့မှမကြောက်တော့ဘူးအဲအဲ့လိုဖြစ်တာအာကျွန်တော်ဘယ်လိုများပြောရလဲမကြောက်တော့မြန်ထင်နေလားအဲကြောက်တွေ့ပါလားအေးမကြောက်တွေ့မှဟိုလေကျွန်တော်ကြောက်တယ်ကျွန်တော်ကြောက်တယ်ကျွန်တော်လည်းမကြောက်ဘူးကြောက်ငငယ်လေးရလေးလို့ပေါက်ကရအတွေ့ဝင်သွားလေငယ်တော့အဲ့လိုဖျံလေးတကောင်ကကျွန်တော်နားမှာရှိရဲ့မျက်နှာနားတိုင်အောင်လာကတ်လိုက်တဲ့အချိန်မှာငါမျက်နှာကိုကတ်လိုက်ရင်တတလုံးအိုင်ဖားကြီးရမှာမျက်နှာကြီးမှာပေါ့နော်လူကြီးဖြစ်တဲ့ဒီကျွန်တော်အသက်ကြီးလာဆိုဖားကြီးကလည်းတက်ကြီးလာပြီတော့မလားမျက်နှာမှာကျွန်တော်တတလုံးကြီးဖားကြီးနဲ့အဲ့လိုမျိုးနေရမှာဆိုပြီးတော့ခလေးဘွားတော့ပေါက်ကရအတွေ့နဲ့ကျွန်တော်ကြောက်သွားကျွန်တော်လားကျွန်တော်ခက်ချောချောကောင်မလေးကိုကြောက်တယ်ကျွန်တော်အသေးခွင်းပါဆိုလဲအဲရရလို့ခင်းတာနော်အော်ကြိုက်တယ်ဆိုတော့စင်ငယ်ကောင်လေးဖြစ်နေတဲ့အချိန်မှာဟိုဗါလဲကြီးစားရှိရလို့ထင်ခဲ့နေလားအဲ့လိုကြောင်ပါဟုတ်ကျွန်တော်သူ့မျက်လုံးလေးကိုကြည့်လိုက်တာနဲ့သူ့ရဲ့ဂျင်ထဲထိမြင်နေရတဲ့ကောင်မလေးမျိုးကျွန်တော်လိုချင်တယ်ပိန်တာဝရာချမ်းသာတာဆင်းရဲတာဘာမှမလိုဗျာရုပ်ချောတာရုပ်ဆောတာမလိုကျွန်တော်သူ့မျက်လုံးလေးကြည့်လိုက်တာနဲ့သူ့ရဲ့ဂျင်ထဲထိမြင်ရတဲ့ကောင်မလေးအနည်းဆုံးဘယ်လိုဖြစ်နိုင်မလဲဘူးမှမရှိဘူးကိုလေးကအဲ့တော့ဒီကတည်းကဒီကောင်မကွဲစရာဆိုနှခမ်းပဲရှိတယ်ပြင်းဦးလေတော့ကလောတော့ရုပ်ရှင်တော်တော်ကြိုက်နေရတော့အေးတော်လေးခန်းနေကွဲတာဘိုက်တယ်ကွာကွဲစရာဆိုနှခမ်းပဲရှိတယ်โอเคငဲတယ်ဒီမှာပါကောနေနေဖြစ်ချင်တာပေါ့နော်တန်အောင်ကျွန်တော်တို့အများကြီးပြိသက်အားပေးတဲ့အတန်အောင်လည်းအများကြီးကြိုးစားထားတာဖြစ်တဲ့အတွက်ကျွန်တော်ရုပ်ရှင်ကလည်းယုံနေတဲ့ခါကျရင်3-4ဘက်လောက်ပေါ့ရုပ်ရှင်ကျွန်တော်ရဲ့ရုပ်ရှင်လေးဒီယုံနေမှာ3-4ဘက်လောက်ရှိချင်တယ်အဲ့တော့ကြည့်ပြီးသားလည်းပြန်ကြည့်ပါခဏခဏကြည့်ပါလွတ်မရအောင်ကြည့်ပါခဏခဏကြည့်ကြင်အောင်လဲကျွန်တော်တို့တိုးဆောင်ထားပါတယ်ရိုက်ကွေးမှာလဲအကောင်းဆုံးဖြစ်အောင်ကျွန်တော်လုပ်ထားပါတယ်လို့ဟုတ်ကျွန်တော်ပြောချင်တာကလေဟိုဒီဇင်ဘာ9ရက်နေ့ဆိုယုံနေပါပြီ GCGB ယုံနေနဲ့ Mega Ace ယုံနေမှာလာရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာအာကျွန်တော်ယုံနေ9ရက်အနေနဲ့မီထွက်ပြီးတဲ့တနည်းလောက်ကြာသွားပြီကျွန်တော်ရုပ်ရှင်ကယုံတင်မှုအတွက်ကိုလေအာဆိုတော့ဒီကားလေးယုံနေမှာဖြစ်တဲ့အတွက်ကျွန်တော်ပျော်နေပါတယ်ယုံတင်မှာဖြစ်တဲ့အတွက်ရင်တုံနေပါတယ်ဆိုတော့လာကြည့်ပြပါလို့ပြောချင်ပါတယ်ခင်ဗျာပရိသတ်တွေအားလုံးကျွန်မချမ်းသာကြပါစေ